ကျမတို့မျိုးသမီးတွေမြမဝတ်စုံတွေဝတ်တဲ့အချိန်မှာကိုယ့်ရဲ့နောက်ကျောနေရာကနေအစီဘိုးကြီးထွက်နေတယ်ခါးနေရာမှာတစ်တုံနေရပေါ့နော်ခါးနောက်ဖက်မှာဘူကြီးနှလုံးလိုမျိုးဖြစ်နေရဆိုရင်ခုပြပေးလေ့ကျင့်ခန်းလေးလုပ်ပေးမယ်နော်ရှူရင်ကော့တယ်ထုံရင်ချတယ်ရှူရင်ကော့ထုံရင်ချဒါလေးကိုကျမတို့ကအကျိတ်20ကို3ကြော့4ကြော့လောက်လုပ်လို့ရတယ်ခုဒီတစ်မျိုးကိုလည်းမာကြည့်မယ်နော်လက်နှစ်ဖက်ကိုခါးနောက်မှာချိန်ပြီးကိုနိုင်တဲ့လောက်လေးပေါ်ကော့ပြီး5စက္ကန့်လောက်ထိန်ပြီးရင်ပြန်ချဝါဒီနေထားမှာ10စက္ကန့်နိုင်နေဆိုလဲ10စက္ကန့်လောက်ကော့ပေါ့နော်အသက်ကိုတော့ပုံမှန်လေးရှူသွင်းရှူထုံးလုပ်ပြီးပဲโอเคဒီညီမလေးလိုမျိုးရတယ်ဆိုရင်နောက်ဖက်ကိုနိုင်တဲ့လောက်ထိဆွဲတင်ပေးပါကိုကမနိုင်ဘူးနည်းနည်းပဲမနိုင်လဲနည်းနည်းပဲလုပ်ပြီးနော်โอเคနောက်တစ်ကြောလောက်ဆက်လုပ်မယ်လက်လေးပြန်ချိတ်ရှူရဲထုတ်ပြီးဆိုကော်တာညှစ်ပြီးဆွဲကော့ဒါဆိုခါးနောက်ကြောအရန်ထိခါးနာတာတွေအစားတက်တာတယ်နော်လက်ပြင်ကိုင်းတဲ့လူတွေခါးနာတဲ့သူတွေအစားအများကြီးကောင်းတယ်โอเคပြီးပြီဆိုလို့ရှိရင်เนาะကျမတို့လက်ပွားလေးနှစ်ဖက်ကိုကိုယ့်ရဲ့ရှင်ဘက်ဘေးနားမှာထားပြီးမယ်ပြီးဆိုအသက်ရှူလို့ရှိရင်တွန်းတယ်ကော့တဲ့အချိန်မှာကိုယ့်ရဲ့ပခုံးနဲ့နှရွက်နဲ့မကတ်ဝါစေနဲ့ရှူလို့ရှိရင်တွန်းကော့ထုံးရင်ပြန်အိတ်ချရှူရင်ကော့မယ်နှရွက်နဲ့ပခုံးအခုလိုမျိုးခက်ဝေးဝေးလေးထားပြီးเนาะပြန်ထုတ်ဒါလေးကိုလည်းကျမတို့က10ချိန်လောက်လုပ်ပေးလို့ရတယ်နိုင်ရင်တော့20ပေါ့เนาะအဲ့တော့3-4ကြောလောက်လုပ်ပါโอเคပြီးပြီဆိုရင်တော့အနောက်ဘက်ကိုထိုင်ပြီးတော့ခြေဖနှောက်လေးပေါ့ကိုကျမတို့ထိုင်ချလိုက်မယ်အခုပြပေးရဲ့လေ့ကျင့်ခန်းလေးကိုအစာနဲ့ဝေးဝေးလေးလုပ်ပါတစ်ပတ်4ရက်သို့မဟုတ်5ရက်ပါ